စီမံဘတ်စ်ပိုနဲ့ခီးတော့တဲ့ခါကျရင်အဝင်အထွက်သတင်းကိုဘယ်လိုပို့ရမလဲဆိုတာကိုလုပ်ပြပါမယ်။ပထမဦးဆုံး post မှာပေးထားတဲ့ dma.myanmar.org ဆိုတဲ့ link ကိုဝင်လိုက်ပါ။ပြီးကျရင်အောက်မှာရှိတဲ့ free service for personal basis ဆိုတာကိုနှိပ်လိုက်ပါ။ဒီလိုပေါ်လာပြီဆိုရင်ဒီ I don't have an account အောက်မှာ CDC နံပါတ်ထည့်မယ်။ NSB နံပါတ်ဆိုတာကတော့ NSB နံပါတ် CDC မှာပါတဲ့ barcode ပေါ်က A00 B00 စရိုက်နဲ့စရတယ်နံပါတ်ဖြစ်တဲ့အဲ A00 တို့ B00 တို့ထောက်ပြီးတော့ဒီ NSB နံပါတ်အနောက်ကကျန်တဲ့၅လုံးကိုအဲ NSB နံပါတ်ဆိုတဲ့နေရာမှာထည့်ရမယ်။ပြီးရင်ကိုသုံးမဲ့ email ထည့်မယ် password create လုပ်မယ်ပြီးကြရင် sign up နှိပ်လိုက်ရုံပဲ။ sign up နှိပ်ပြီးတော့ခဏနေကိုယ့်ရဲ့ခုနထည့်တဲ့ email တွေကိုသူတို့ကဒီ code ပို့ပေးတယ်ဒီမှာဆိုရင် I found an activation code in my email ဆိုတာရှိတယ်။အဲ့အောက်မှာ activation code ကို email နဲ့ copy ကူးပြီးတော့ထည့်လိုက်။ activation code ထည့်ပြီးတော့ activate လုပ်လိုက်မယ်။လုပ်ပြီးသွားပြီဆိုရင်အပေါ်ကိုပြန်သွား email နဲ့ password မှာခုန email နဲ့ password ကိုထည့်ပြီးတော့ login လုပ်လိုက်မယ်။ account ထဲဝင်သွားပြီဆိုရင်ဒီလိုတွေ့ရမယ်။ departure report ဆိုရင် app ကိုနှိပ်မယ်။ပြီးရင် CDC ဆောက်ထဲက NSB နံပါတ်၅လုံးကိုရိုက်ထည့်ပြီးတော့ check လုပ်မယ်။step 2ရောက်ရင်လိုအပ်တာဤထည့်မယ် remark ကမထည့်လဲရတယ်ပြီးကြရင် departure date ကိုထည့်မယ် departure date ရဲ့ format က month date ရေးရနဲ့သွားတယ် departure မလုပ်ခင်တပတ်အတွင်းပဲသတင်းပို့လို့ရမယ် online အနေနဲ့အစောကြီးပဲ report လုပ်လို့မရပါဘူး step 3ရောက်ရင်ကိုယ့်ရဲ့ data အမှန်မှန်စစ်မယ်ပြီးကြရင် summary request လုပ်မယ် step 4ရောက်ရင် due departure document ကိုနှိပ်ပြီးတော့ကိုယ့်ရဲ့ departure document ကို save လုပ်လို့ရပါပြီAndroid မှာဆိုရင်ဘက်ဘက်အပေါ်တောင်းမှာရှိရဲ့ printer ပုံစံဟာလေးကိုနှိပ်ပြီးတော့ download လုပ်လို့ရပါမယ်။ iOS မှာဆိုရင်ညာဘက်အပေါ်တောင်းမှာရှိရဲ့ညှားအထောင်လေးကိုနှိပ်ပြီးတော့ save to device လုပ်လို့ရပါမယ်။ကိုယ့်ရဲ့ document တွေပြန်ကြည့်ချင်တယ်ဆိုရင် account login လုပ်ပြီးတော့ view မှာကြည့်လို့ရပါတယ်။အဲဒီကနေပြီးတော့လည်းသွား save လို့ရပါတယ်။ဒီရက်နေ့ပြန်လာလို့ arrive report လုပ်မယ်ဆိုရင် account ပြန်ဝင်မယ်။ပြီးကြရင် departure document နောက်နောက်မှာရှိတဲ့ view ကိုနှိပ်မယ်။အထွတ်တော်အပို့ထားတဲ့ departure document ကိုပြန်သွားမယ်။အဲဒီနောက်မှာရှိတဲ့ confirm departure date ကိုနှိပ်မယ်။နှိပ်ပြီးသွားရင်ကိုမြန်မာပြည်လေးစိတ်ကနေထွက်တဲ့ date ကိုထည့်မယ်။ထည့်ပြီး confirm လုပ်မယ်။ပြီးရင် departure document ရဲ့ပြန်မှာ report arrival ဆိုတဲ့ဟာကိုနှိပ်မယ်။နှိပ်ပြီးသွားရင် data ထည့်မယ်။ sign on date ကမြန်မာပြည်ကထွက်တဲ့ date, sign off date ကမြန်မာပြည်ကိုပြန်ရောက်တဲ့ date ကိုထည့်မယ်။ step 2မှာ data တွေမှန်မှန်စစ်ပြီးတော့ submit request လုပ်မယ်။ step 3မှာ upload နှိပ်ပြီးတော့passport ရှေ့စာမျက်နှာကိုသွားခဲ့တဲ့ခီးသွားခဲ့တဲ့နိုင်ငံရဲ့အဝင်တုံးအထွက်တုံးမြန်မာပြည်ရဲ့အဝင်တုံးအထွက်တုံးတွေကိုတပ်ပုံရိုက်ပြီးတော့အမှ upload လုပ်မယ်အဲ့ဒါပြီးရင် take QR photo နှိပ်ပြီးတော့ကိုယ့်ရဲ့မျက်နှာပုံတပ်ပုံရိုက်ပြီးတော့ upload လုပ်မယ်အဲ့ဒါဆိုရင်ပြီးပါပြီ report လုပ်ပြီးတရက်နှစ်ရက်လောက်နေ website ထဲပြန်ဝင်ပြီးတော့ arrival report က approve ဖြစ်မဖြစ်ကိုပြန်ဝင်ကြည့်လို့ရပါပြီအားလုံးကျေးဇူးတင်ပါတယ်